မင်္ဂလာပါကိုနိုင်စောခင်ဗျာမင်္ဂလာပါဆရာဟိုဒီနေ့ကျွန်တော်တို့ဒီ Academy ရဲ့ Coffee မှာဆုံတွေ့ခဲ့ရတာကျေးဇူးအများကြီးတင်ပါတယ်ဟောကျေးဇူးတင်ပါတယ်ကျွန်တော်လည်းခုလို့ခုတကဖိတ်လို့ဟိုကျွန်တော်နဲ့ကိုနိုင်စောနဲ့ကတော့ပထမတစ်ချိန်ကျွန်တော်တို့ Interview လို့တော့လုပ်ခဲ့ပြီးသားဖြစ်ပါတယ်ဟုတ်ကဲ့ဟိုဒီတစ်ချိန်ကတော့ဟိုကျွန်တော်တို့ထပ်ပြီးတော့ဟိုဖိတ်ခေါ်ရတဲ့ရည်ရွယ်ချက်ကကျွန်တော်တို့ကလွတ်လပ်မြန်မာဆိုတဲ့ YouTube Channel လေးတခုကျွန်တော်လုပ်ထားပါတယ်ကိုနိုင်စောရယ်ဟုတ်ကဲ့အဲ့တော့လွတ်လပ်မြန်မာဆိုတဲ့ဟာကတော့ကျွန်တော်တို့ကလူတွေကိုလွတ်လပ်စွာတွေးခေါ်စေခြင်းနဲ့လွတ်လပ်စွာဖန်တီးစေခြင်းနဲ့ပေါ့လေအဲ့တော့လွတ်လပ်မြန်မာဆိုတဲ့ YouTube Channel လေးမှာကျွန်တော်တို့က Education and Entertainment ပေါ့နော်အဲ့ဒီဟာလေးအစီအစဉ်လေးတွေဆက်ပြီးတော့လုပ်ဖို့ရှိပါတယ်အဲ့တော့ Education ဆိုတာကတော့ကျွန်တော်တို့ကပညာပေးအစီအစဉ်လေးတွေပေါ့လေဟုတ်ကဲ့ဒါပညာပေးအစီအစဉ်လေးတွေမှာကျတော့ကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင်ဒါကျောင်းမှာသင်တဲ့စာမပညာပေးတာမဟုတ်ဘူးအဓိကကျွန်တော်တို့လိုအပ်နေတဲ့ဟာကဒီ physical education ပေါ့ physical education ဆိုတာကျွန်တော်တို့ရုပ်ပိုင်းဆိုင်ရာဒါကျွန်တော်တို့ဒီကျင့်ကမ်းတွေလုပ်တဲ့ဟာတွေက education နဲ့လိုတယ်နောက် musical education ပေါ့အဲ musical education လည်းအမြဲတမ်းအရေးကြီးလိုအပ်တာဖြစ်ပါတယ်ဒါကိုလည်းကျွန်တော်တို့လွတ်လပ်မြန်မာ channel ရဲ့နေပြီးတော့အဲဒီ musical education တွေကိုလည်းကျွန်တော်တို့ကထုတ်လွှင့်သွားမှာဖြစ်ပါတယ်ဟုတ်ကဲ့အဲနောက်ကျွန်တော်တို့ကဒီသဘာဝပတ်ဝန်းကျင်နဲ့ environmental နဲ့ပတ်သက်တဲ့ education တွေကိုလည်းကျွန်တော်တို့ကဆက်ပြီးတော့ထုတ်လွှင့်သွားမှာဖြစ်ပါတယ်အဲ့တော့ဒီ channel လေးကိုစပြီးတော့ဒီမိတ်ဆက်တဲ့အချိန်နဲ့ဒီကိုနိုင်စောရဲ့ချစ်ကျိုးမဲ့ဒီရွှေသုံးတွီးဟမ်ဒီ CD ခွေလေး DVD ခွေလေးထွက်တဲ့အချိန်လေးရတဲ့အချိန်ကိုက်ဖြစ်နေတာပေါ့ဟုတ်ကဲ့ဥစားကိုနိုင်စောရဲ့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီနေ့ဖိတ်ခေါ်ရခြင်းဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီချစ်ကျိုးမဲ့ရွှေသုံးတွီးဘယ်လိုမျိုးဖြစ်ပေါ်လာတယ်ဘာရည်ရွယ်ချက်နဲ့ဘယ်လိုမျိုးလုတ်ခဲ့တယ်ဆိုတဲ့ဟာလေးနည်းနည်းလေးပြောပြပေးပါဆရာချစ်ကျိုးမဲ့ရွှေသုံးတွီးကတော့တကယ်တမ်းတော့ဘောနော်တေးဆရာကြီးစကွယ်လွန်သွားပြီဖြစ်တဲ့ဥစိန်မောင်မြင့်ရဲ့အောင်မြင်ခဲ့တဲ့ခြင်းလေး။ဩဥစိန်မောင်စိန်မောင်မြင့်ရဲ့ဒီမှာပါတယ်ဗျ။ဒါဆရာစိန်မောင်မြင့်ဆရာစိန်မောင်မြင့်အောင်မြင်ခဲ့တဲ့ခြင်းလေး။အဲ့တော့သူ့ရဲ့အချင်းကြီးတဲ့ခြင်းခုနှစ်ပုတ်ဘူးပေါ့နော်။အဲကျွန်တော်က instrumental ပြန်တီး music ပြန်တီးတာပေါ့။တကယ်တမ်းကျွန်တော်တဲ့တီးတဲ့ senior player တွေအများကြီးရှိတယ်။ဟုတ်ကဲ့။ကျွန်တော်လောကထဲမှာတီးနိုင်တဲ့ player တွေအများကြီးရှိတယ်။သူတို့တွေဒီအချောင်းတစ်ခုကြောင့်မလုပ်ဖြစ်ခဲ့တော့ဒီကွက်လက်ချင်းကျွန်တော်ဖြည့်တဲ့သဘောပါပဲ။ကျွန်တော်ဒီတက်မှာပါတဲ့ရွှေသုံးသူတွေပေါ့နာမည်သူရောသူတို့ရွာတို့ဖေးသားကြီးတို့ပြီးတော့ခုနပြောတဲ့တချင်းတွေရဲ့ငွေရ artist ဆိုရင်ညီမကြီးဒိန်းတန်ပေါ့သူဆိုတက်ရှိတရားလည်းရှိသေးတယ်တီးလည်းတီးနိုင်တယ်သူဒီ instrument ပြန်တီးမယ်ဆိုကျွန်တော်တော့တော့ပိုကောင်းတာပေါ့ဗျာဒါမှလည်းဦးဒိန်းတန်ကြီးမတီးနိုင်ခဲ့တဲ့အတွက်လက်ရှိမှာလည်းသူမှဖျော်ရည်တွေနဲ့မလုပ်တဲ့အတွက်သူ့တချင်းတွေကိုကျွန်တော်ကဒီခစ်ကဂီတာသမားတယောက်အနေနဲ့ပြန်တီးဖို့ကျွန်တော်ဆုံးဖြတ်လိုက်တာပါပြီးတော့ရွှေသုံးသူတွေအပြင်ဟိုစုံတော့မြန်ရန်ဆိုဆရာဦးသိန်းတန်ရဲ့အောင်မြင်တဲ့ခြင်းနေပေါ့နော်ဆရာစိန်မောင်မြင့်ရေးတဲ့ခြင်းနေမှာပြီးတော့ချက်ချုံးမဲ့လေတကူဆိုရင်ကုလမိုးဆိုတာအရန်ကောင်းတယ်ဟုတ်ကဲ့ပါကုလမိုးဆိုတဲ့ဂီတာသမားပဲဟုတ်ကဲ့ပါသူလက်ထက်မှာသူ instrument တခွင်းမှမထွက်သွားဘူးဆိုတော့ဘလူးပြန်အောင်စုံနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်က instrument ပြန်တီးတာဟုတ်ကဲ့ပါတီးတဲ့ခါမှာအဓိကကဘာလဲဆိုဆရာရဲ့တီးလုံးခွေကိုကျွန်တော်ထုတ်ရင်းနဲ့ဟုတ်ကဲ့စေတနာနောက်တစ်ခုထပ်ဖြစ်လာတာဘာလဲဆိုတော့ all လို့ငါတီးရဲ့ music တွေကဟုတ်ကဲ့ခစ်မိတယ်ပေါ့နော်ပြောချင်တာကဆရာရဲ့ဟိုရွှေသုံးတွီးဆိုကျွန်တော်က DJ ပေါ့နော် dance တွေထည့်လိုက်တယ်ဘုံနေနေရာမှာ dance တွေထည့်လိုက်တယ် music တွေအကုန်လုံးကကျွန်တော်ကဟိုနောက်ထပ် new version လုပ်လိုက်တော့အဲ့ဒါလေးတွေကိုရောပြည့်တက်နေစိုးချင်ကြမှာပဲပေါ့ဟုတ်ကဲ့ပါဒါကျွန်တော်တောင်တီးနေလို့မပြီးဘူးလေဒါပေါ့သူတို့စိုးချင်မှာပဲဆိုသူတို့အတွက်ကျွန်တော် DVD ထုတ်ပေးခြင်းနဲ့ဆန္ဒဖြစ်သွားတာဟုတ်ကဲ့ဘာကြောင့်လဲဆိုတော့ဦးသိန်းနံတို့ခေတ်ကတီးလာတယ်ကြတော့အသံမန်း system တွေရောဟိုကြာခဲ့ပြီလေဆိုတော့တစ်ချက်လည်းမတီးကြအောင်အခုကျွန်တော်တို့တီးတဲ့ပုံစံနဲ့ကာရာဝေးဆိုတော့ပိုကောင်းတာပေါ့အဲ့ဒါနဲ့ကာရာဝေးဆိုလို့ရအောင်ဆိုကျွန်တော်ကကျွန်တော် instrument ကိုကျွန်တော်ကကာရာဝေး version ထပ်ထုတ်ဖို့အတွက်ကိုကျွန်တော်ကထပ်လုပ်လိုက်တာပါအဲ့မှာလည်းခုနပြောတဲ့ instrument CD ကာရာဝေး DVD ဆိုတော့ကာရာဝေး DVD ကတော့မထွက်သေးဘူးပေါ့နော် instrument CD ကတော့အခုထွက်ပါပြီဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒါဒီအရန်ကိုအဆင်ပြေပါလေကြာဒီကျွန်တော်တို့ဒီဒီအောင်မြင်ခဲ့တဲ့တခြင်းတွေပေါ့လေအဲ့ဒါလေး instrument လုတ်လက်တဲ့ဆိုတော့အဲ့တော့ဒီ instrumental တွေနဲ့ဒီဒီဂီတာတူရီယာပစ္စည်းတွေနဲ့ကြီးပဲတိခတ်တဲ့ဟာဆိုတော့ဘယ်လိုမျိုးအခက်အခဲမျိုးတွေရောအကြုံတွေ့ခဲ့ရလဲအဓိကတော့ version ပြောင်းတာပေါ့နော်အဓိကကအခက်ဆုံးအလုပ်တွေကျွန်တော်အများကြီးလုပ်ခဲ့ရတယ်ဒီမှာဖြတ်တန်းရတာပေါ့နော်ဥပမာပေါ့ချက်ချိုးမဲ့လေတကူဆိုရင်ကျွန်တော်တို့ studio သမားအနေနဲ့ပြောမယ်ဆိုရင်ဂီတာကော့တစ်ခုမှမပါဘူးဩသူကဆလာတဲ့မြန်မာသံကြီးကိုအတေးဆန်းရရနဲ့ဒီကြတာကော့ကိုမပါဘူးဖိလည်းမပါဘူး။သူဘုံလေးနဲ့ပဲတည်ရတာဆို။အဲ့ဒါကြီးကိုကျွန်တော်ကဒီဘက်ခစ်ကို version ပြန်ပြောင်းတဲ့ချိန်မှာဘုံမပါဘူး။ဆိုင်းမပါဘူး။ဟုတ်ကဲ့။ဂီတာကော့မပါဘူး။ bass ကော့မပါဘူး။ဘာမှမပါတာကြီးကိုကျွန်တော်ကဒီဘက်ကဟိုတိုက်ပြန်ဆောက်ရတယ်လို့ပေါ့။ဟုတ်ကဲ့။အိမ်တလုံးကိုတိုက်ပြန်ဆောက်ရတယ်လို့။သူ့တချင်းကိုကျွန်တော်ကယူပြီးတော့ဒီဘက် music ကိုပြန်ပြောင်းတဲ့ချိန်မှာ
သူတို့ရေးထားတဲ့ phrase တွေကကော့နဲ့တက်မယ်ဆိုတချို့နေရာတွေကကော့နဲ့လိုက်တယ်တချို့နေရာမလိုက်ဘူးအဲ့ဒီမှာမှကျွန်တော်အစိုးမပြတ်အောင်ကော့ဒီတက်ရတယ်ဟုတ်ကဲ့ပြီးတော့သူတို့ရဲ့ကော့ဟို notes အယူဆတွေကလည်းကီးတွေလွှဲထားတာဆိုအော်အယမ်းပညာပါအဲ့တော့ကျွန်တော်ပြောချင်တဲ့တဘောကချစ်ကြိုးမဲ့လေတခုတဘောကကျွန်တော်ဘဝရဲ့မှတ်တိုင်တစ်ခုလို့ပြောလို့ရတယ်ဘာကြောင့်တဘောလုံးကျွန်တော်ပြင်ထားတာအော်ဆရာစိမ်မောင်မြတ်ရေးတာမို့လို့ကျွန်တော်တီးလိုက်တဲ့ system ကဟိုပြင်းလဲကျွန်တော်တီးပြမှာပါဟုတ်ကဲ့ချစ်ကြိုးမဲ့လေတခုကဟိုခက်ကျွန်တော်တော့နောက်နေတဲ့စကားလုံးရှိတယ်ဗောနော်ချစ်ကြိုးမဲ့လေတခုကိုကိုလေးမျိုးဆိုတော့ရပါတယ်အော်ဟာမို့ကျွန်တော် version လောက်မတူတော့ဘူး rock တဲ့ဟုတ်ကျွန်တော်ကမို့ music ကသူဆိုတာဗျာဟိုမင်းလေးကိုချစ်လို့ဆိုတာဟုတ်တယ်လေတွေးလို့ဆိုတာဟုတ်တယ်အဲ့လိုပုံစံမျိုးဖြစ်အောင် arrangement ကိုကျွန်တော်အတင်းပြောင်းလိုက်တာ programming နဲ့ပြောင်းလိုက်တာဗောနော်ဟုတ်ကဲ့ပါတခါကျတော့လူတွေကပြောကြတယ်ဟာမြန်မာတန်ချစ်တဲ့လူတွေကကျွန်တော်တို့ငါတို့နိုင်ငံတို့ကတချင်းတွေကိုဆက်အရင်တော့တီးဖို့လေဗျာမိုးဆိုရင်ဆက်နေချစ်စစ်ချင်းကျတော့ပြန်တီးရင်ပြန်ညာမားတယ်ဆိုတော့ကျွန်တော်ပြောတာအမားလေးထောက်ပြရဲတဲ့တတိရှိတယ်လို့ကောင်းဝင်လေချီချူရဲတဲ့တတိရှိဖို့တော့တို့တယ်။ဘာကြောင့်ကျွန်တော်တို့ခုလောက်ထားတာဒီခုနပြောသလိုကော့တီလေးမပါဘူး။မြန်မာတန်လုံးဝကြီးဘုံနေဆိုင်နေမပါဘဲနဲ့ကျွန်တော်ဒီချင်းပြန်တီးကြတယ်။ပြီးတော့တချင်းရဲ့ music ဖွဲ့စည်းပုံကအယမ်းခက်တယ်။ဆရာစိမ်မောင်မြင့်ကအယမ်းတော်တော့ကျွန်တော်တို့စီရိုသမားတွေမတွေးနိုင်တော့တခါကျတော့တီးတာဂျီကော့ကြီးမှာဒီကော့တကယ်ဆိုတာ serious ဆိုတာလေ။ Oh. အဲ့ serious မှာဟာဘာလေးနဲ့သူကပြန်ချိန်သွားတာအများကြီး။ဟာဘာလေးပြန်ချိန်တယ်။စီရိုမှာအဲ့လိုမျိုးမရှိဘူး။မြန်မာတချင်းမှာ तू course တွားရတာတွေကကျွန်တော်ကော့တက်တဲ့ချိန်မှာကျွန်တော်ကိုယ်တိုင်ကအခုတီးတာတီးလိုက်ရတယ်။ဟို multiple နဲ့တီးလိုက်လို့သူကဝင်သွားတာလေ။အခု live တီးရင်ဝင်မှမလာတော့တန်တရားဖြစ်တယ်။ Oh. တညာပါတယ်ပေါ့နော်။နောက်တော့လည်းဒါအရန်လွယ်လွယ်လေး။တကယ် तू creation လုပ်တဲ့သူဘယ်တော့ခတ်မလဲပေါ့နော်။ပြီးတော့ကိုလမ်းမိုးလို့ပြန်ဆိုရဲဆိုတာလေတကယ်ကို तू တကယ် masterpiece ဖြစ်အောင်ဆိုနိုင်တယ်။သူ့လိုကျွန်တော်ဟုတ်ခက်ခဲကြီးမစုံနိုင်ဘူးအဲ့တော့ကျွန်တော်ကဂီတာနဲ့ပြန်ဖန်တီးတဲ့သဘောမျိုးနဲ့ဖန်တီးတွန်းကျင်တဲ့တွန်းကျင်တဲ့အားလေဒါပေမဲ့ကျွန်တော်တို့ကလည်းဒီတစ်ချက်မလွယ်ပါဘူးမလွယ်ဘူးနော်ဒါပြီးဒီတစ်ခွေလုံးမှာတတ်မှုအရှိဆုံး music ဆိုရင်ကျွန်တော်ကတော့ချစ်ကြုံးမဲ့လေတခုချစ်ကြုံးမဲ့ကျွန်တော်ညှို့ညင်ပါတယ်ပေချာလဲဟိုတစ်ချိန်ကြီးကြရင်ပေါ့နော်ကျွန်တော်တို့မရှိတဲ့အချိန်လည်းဖြစ်မယ်ဂီတာကြောင်းတစ်ခုဂီတာတက်ကူတစ်ခုဂီတာရင်ကျမှုတက်ကူတစ်ခုဖြစ်ခဲ့လဲမြန်မာ traditional တမားရီအတွက်တော့ချစ်ကြုံးမဲ့လေတခုကကျွန်တော်ဖန်တီးထားတာဒီတေယွန်ညွန်းန်တစ်ခုအနေနဲ့တစ်ချိန်မှာဖြစ်မှိုင်မယ်လို့ကျွန်တော်ယူဆပါတယ်ပြောတာစောနေလို့မယုံသေးဘူးဆိုလဲအချိန်ကလာတစ်ခုမှာကျွန်တော်တို့မလိုတာမပြောပါဘူးဖြစ်လာနိုင်ပါတယ်ပေါ့နော်ဘာလို့ဘာကြောင့်လဲဆိုတော့ကျွန်တော်တို့တက်ကူတွေမှာတက်ကြရင်ဗျာဒီစနစ်တင်မယ်ဆိုရင်ပကြီးသမားတွေဆိုရင်ထားပါတော့ဆရာပေါ်ဦးတက်ကူတို့တွေသွားတင်တယ်ပကြီးအောင်ဆိုးတို့တက်စစ်လုပ်ကြတယ်ပြောချင်တဲ့သူကဂီတာမှာဆိုရင်လဲတကယ်သာဒီဂရီပေးလို့စတူဒီယိုနဲ့ပတ်သက်ပြီးပေးကြတယ်ဆိုရင်ဒီလိုမျိုးတွေဖြစ်လာရင်ကျွန်တော်တို့တန်ဖိုးကိုတိမှာပါအခုလောလောဆယ်မှာတော့ကျွန်တော်တို့ဒီမေယောခံရတဲ့ဂီတာသမားလေးဘဝနဲ့ဘာဘသူ့ရဲ့ထောက်ပံ့မှုမှမပါဘူးဘသူ့ရဲ့ငွေကြေးမှမပါဘူးကျွန်တော်ကိုယ်တိုင်ကျွန်တော်ခံစားမှုနဲ့အခုဆိုလည်းလှုပ်ထားတဲ့ဟာတစ်ချိန်ကျတော့အကောင့်ထဲပေါ်လာမှနိုင်ပါမယ်လို့ထင်ပါတယ်လို့ပြောချင်ပါတယ်တိတ်ပြီးတော့ကောင်းပါတယ်ကျွန်တော်တို့ဒီမှာတော့ဒီ music နဲ့ပတ်သက်လို့တော့ကျွန်တော်တို့ education ဘိုင်းမှာအရင်နေသေးတာပေါ့လေဟုတ်ဒါပေမဲ့နိုင်ငံတကာမှာတော့ကျွန်တော်တို့ဒီ music နဲ့ပတ်သက်တဲ့ education ကတော့အရင်များပါတယ်ဟုတ်လူငယ်ကလေးကငယ်ကလေးကနေ music နဲ့ပတ်သက်ပြီးတော့သင်ကြားပေးခဲ့တာတွေရှိတာပေါ့လေအဒါမှသာလင်းကျွန်တော်တို့ကလူတွေရဲ့စိတ်နေသဘောထားတွေနူးညံ့မဲ့သူရဲ့ sense တွေပေါ့အာယုံတွေကနေပြီးဟန်ချက်ညီတဲ့လူတွေအစုံမရောက်တဲ့လူတွေဖြစ်လာဖို့ပေါ့လေဟုတ်ကဲ့ပါဒါဒီဂီတာဒီ music musical education ကအင်မတန်အရေးကြီးတဲ့အပိုင်းမှာပါပါတယ်အဲ့တော့ခုနဆရာပြောထားတဲ့အထက်မှာဒီကိုတိုင်တီးတဲ့ဟာလဲပါတယ် program နေနဲ့တီးတဲ့ဟာလဲဆိုတော့ဒီကိုယ်တိုင်တီးတဲ့ program နဲ့ဘယ်လိုမျိုးများချိတ်ဆက်ရတယ်လဲဆိုတဲ့ဟာလေးနေပြောပြပေးပါအောင်ရွှေသုံးရီဆိုရင်ဆရာရဲ့သူကဘုံနေနဲ့ဆိုင်းရင်တီးရလေအရင်တော့ပေါ့နော်ဆိုတော့ကျွန်တော်ကအဲ့ဘုံနေဆိုင်းနေဖြုတ်တာနှစ်မျိုးကြောင့်ဖြုတ်လိုက်ရတာကျွန်တော်တို့ဘုံနေဆိုင်းနေမငားနိုင်ဘူးဒါပေါ့အကွာတီးဝိုင်းဝိုင်းငါရလဲဆိုင်းတစ်ခွက်ငါရမလဲဒါပေါ့သူကလူအများကြီးဘူးဒါပေါ့စတူဒီယိုတွေကလည်းခုလောက်မကျေတော့ဘူးဆိုတော့ကျွန်တော်ဒါအမှန်တိုင်းပြောတာလေအော်ကက်စထရာလိုဟာမျိုးဖြစ်နေတာမလွယ်ဘူးနောက်ကျွန်တော်ကမြန်မာတောင်မချစ်လို့ပြစ်တာမဟုတ်ဘူးကျွန်တော်မတက်နိုင်လို့ပြစ်တာကျွန်တော်တို့ပေးတဲ့ producer ပေးတဲ့ပုံစံလေးယောက်စာပဲပေးတာလီဘေ့စ်ရီသမ် drum လေးဝယ်ပေးတာဆိုင်းဝိုင်းတစ်ခွက်လုံးသွားငါကျွန်တော်မတက်နိုင်ဘူးကျွန်တော်ဒီရတဲ့အောင်ပုံများနေသေးတယ်သူကလူများတာဟုတ်ဒါပေါ့များတဲ့ခါကျကျွန်တော်အဲ့တော့ risk ကိုပြန်ပြောင်းသွားတယ်ဒါနံပါတ်1ကဝင်ချင်းမတက်နိုင်လို့နံပါတ်2ကကျတော့ကျွန်တော်တို့အားလုံးကစေမမမြန်မာတန်တချင်းတွေကိုစေမမဒီလိုပေါ့နော်စိတ်ရှိုးပေါ့ဆရာတို့လိုတီးဝိုင်းနေကြတီးကြရင်ပြဿနာပါလဲဆိုတော့နှုတ်တင်လိုက်ရင်ဒါပေါ့ကော့မြင်ဒီလို့ရတယ်ဗမာတန်ကဘုံနဲ့ဒီတို့ဘာကော့မှမရှိတော့ဘေးသမားလည်းဘာတီးမှမသိဘူးဒီမှာလူသမားလည်းဘာတီးမှမသိဘူးစနေသမားတော့သူကအလို့ရတဲ့လူကတီးတော့အလို့မရတဲ့လူကမြန်မာတန်ကထိုးရသွားဒါပေါ့ဆိုတော့ရွှေသုံးနရီတို့ကျွန်တော်အဲ့ဒီမှာရှိတဲ့ဘေးသာကြီးတို့ဆိုရင်သူကဘုံ range တွေဖြစ်တဲ့အတွက်
sign them on a pine, see me as a woman. Sign them on a pine, you and the ma, idea, two number signs of material, a sort of two years old. Double. A shred on the region of Pianti, Yujaga. Boom, music, Leo Rundi, the veteran of Sion General Levi CIA, double. Sion General Matana, Lucha, Matiachima. Sion Pogone, idea to take that, you know, DJ General Tablet, oh, dance loop later. Sign him, I shall dance loop later. Shred on the region of dance, pen and do a table, a bear, papier dollars, or ตาจันทร์รู้หูอนุญาตถุยบ่เนาะครับชิดตรงนี้ဆိုတော့ตบပြောတာတင်းစားလာမင်းသမီးလေးညကမှာလေးပါသူသူညာညာဝတ်ဝတ်တမ်းမိုးတော့တယ်ကနေပါเนาะကပါကပါရှင်းတုံးကြီးမောင်လေးကြည်နေတီครับဟုတ်ครับဒါပေမဲ့ကျွန်တော်အဲ့ music မှာ dance ပြသွားတဲ့ခါကျတော့ကလပ်မှာကလည်းကောင်းလေးတယောက်လည်းဖြစ်နိုင်တယ်လीครับဟုတ်ครับ ကျွန်တော်ဖန်တီးလိုက်တဲ့မျူစစ်ကအတွဲပါပြောင်းသွားနိုင်တယ်မှန်ပါဗျာရှင်းတုံးကြီးဆိုတော့အရင်မင်းသမီးလေးဟုတ်ရှင်မှာဟုတ်တော့မယ်ဟုတ်ပါဗျာကိုရနိုက်ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီဂျေနဲ့ကလိုလေရတာပဲဆိုတော့ကျွန်တော်ဖန်တီးလိုက်တဲ့မျူစစ်ကအတွဲပါပြောင်းသွားနိုင်တယ်မှန်ပါဗျာရှင်းတုံးကြီးဆိုတော့အရင်မင်းသမီးလေးဟုတ်ရှင်မှာဟုတ်တော့မယ်ဟုတ်ပါဗျာကိုရန
တော့ကျွန်တော်ဒီရွှေသုံးလေးကိုဖွင့်လာရင်နားထောင်ကြည့်တန်းစီကထွက်လာတယ်ဒါမဲ့ကိုကလပ်မှာကားတယ်လို့ DJ လို့ယူအွန်လိုင်းကြဲပြီးတော့လူတီးခြောင်ကြသွားတာမဖြစ်တော့ဘူးဒါပေါ့ဒါပေါ့လူကလည်းအားမရှိတာမဖြစ်ဘူးဒါပေါ့ဒါပေါ့ဒါလူကိုအရန်ကောင်းအောင်လုပ်ပြီးတော့ကွန်ပျူတာမှာတိုးဝါရင်လေသဘောမကျအောင်လေအဲ့တော့အဲ့နှစ်ခု base လို့တော့အရန်ခက်ပါတယ်ဒီကရွှေသုံးလေးကဟိုနောက်ပြီးသူက DJ music ထည့်လိုက်တဲ့ခါကျနားထဲမှာမရိုင်းတော့အောင်ပေါ့ဒါပေါ့မရိုင်းတော့အောင်အာတချင်းရနေတော့လို့ဒီလိုက်လို့ပြတ်သွားပြီဆိုပြီးပြောမဲ့လူက199လောက်ရှိတယ်ဆိုတော့အဲ့ဒါကိုမပြတ်အောင်တာဝန်ယူပြီးတီးရတာကရွှေသုံးသူကိုလုတ်တဲ့အခက်ခဲပါပဲဆိုဒီခွေမှာစိန်ခေါ်မှုတွေထဲမှာရွှေသုံးသူလည်းပါပါပဲခုနပြောတဲ့လေးတကွန်ချစ်ကြုံမဲ့လေးတကွန်ကျွန်တော်ဒီမှာနှစ်ပုတ်လုံးတီးပြပါမယ်ကျွန်တော်သူအခုခင်မှာပေါ့လေဟိုကျွန်တော်တို့ငငယ်တော့တော့ဒီ CD တခွေထုတ်လိုက်တယ်ဒါအောင်မြင်သွားတယ်ဆိုလို့ရှင်ဒါတော်တော်လေးကိုအဆင်ပြေတယ်လေအဲ့တော့အောင်မြင်တယ်ဆိုလို့ရှင်လက်ဖက်ဆိုင်ကြီးမှာဖွင့်လာလို့ဘာလို့ညာကျွန်တော်နားထောင်ရတာပေါ့အဲ့ဆိုရင်အောင်မြင်သွားပြီဆိုလို့ရှင်လေဒီဆိုတော်ဒီရောဘာလို့ရောအဆင်ပြေသွားကြတာပေါ့လေဒါပေမဲ့ခုနောက်ပိုင်းမှာကျတော့ကျွန်တော်တို့ဒီဆိုတော်ဒီဒါတိဂီတာပညာရှင်တွေကအဲ့လိုမျိုးကြီးဝန်တိုင်းကျဲကြီးပေါက်ဖို့ဆိုတာမျိုးတွေတိတ်အများကြီးတော့မတွေ့တော့ဘူးเนาะဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီကွန်ပျူတာတွေအင်တာနက်တွေဖြစ်နေတယ်ဆိုတော့လေအဲဆိုအခုချိန်မှာထုတ်ရတဲ့အခက်ခဲကတော့အများကြီးရှိမှတင်တယ်အဲတော့ producer တွေဘာတွေနဲ့ထုတ်ခဲ့တာလားကိုယ်တိုင်ထုတ်ခဲ့တာလားဒီခွေလေးတမိုင်းပြောပြရင်လဲကြားရင်စိတ်မကောင်းတော့ဖြစ်သွားမှာကျွန်တော်ကဒီခွေကိုမှတော့ကျွန်တော် player ပါ musician ပေါ့နော် musician ထုတ်တာဦးစိန်မောင်မြင့်သား तू producer ပါ तू လုပ်တယ်ခုနှစ်ပုံလုံးကျွန်တော်တို့ तू ပတ်စံပြီးအပ်တယ်တီးခိုင်းတယ် तू producer လုပ်မယ်ပေါ့ဒါပေမဲ့ခစ်ကထုံးစံနေမကောင်းပြတ်နေတော့ तू YouTube မှာပဲသုံးပုတ် free တင်လိုက်ပြီးတော့ဒီခွေမထုတ်တော့ဘူး तू ဆုံးဖြတ်ရတာလေอ๋อကျွန်တော်ခုနှစ်ပုတ်ဒီစားဆိုတော့ကျွန်တော်အရန်နှမျောရည်အဲ့ဒါကျွန်တော်ကသူ့ကိုပြန်ညှိရတာဟုတ်ပေါ့အခုအဲ့လိုတော့မလုပ်ပါနဲ့ပြည့်သက်တွေဒီတချင်းလေးကသုံးပုတ်ထဲမှာပြီးတာမှမဟုတ်တာဟုတ်ပေါ့ကျွန်တော်ခုနှစ်ပုတ်က၄ပုတ်ကလည်းရှိသေးတယ်လေနားလောင်ရင်းတဲ့လူတွေကလည်းရှိမှာပဲထုတ်ပါလားဆိုသူကကျွန်တော်မထုတ်တော့ဘူးတဲ့ तू ထုတ်နိုင်တဲ့အနေထားလဲ तू မလုပ်ချင်တော့ဘူး तू မှလည်းအလုပ်တွေများတယ်စီဝိုင်းပိုင်းနေရဆိုတော့အဲ့ဒါနဲ့ကျွန်တော် share ပြန်ထည့်ရတာဟုတ်ခွေထုတ်ဖို့အတွက်ကုန်ကျစရိတ်တွေကျွန်တော်အကုန်စိုက်ပါမယ်ထုတ်လိုက်ပါဆိုဒါကြောင့်မလို့ကျွန်တော်ကဟို producer share ဖြစ်သွားတာပေါ့ share ဖြစ်သွားတာသူ့ကိုလည်းကျွန်တော်ကတဝက်ပေးမယ်ကျွန်တော်လည်းတဝက်ပါမယ်ဆိုကျွန်တော်ဒီခွေရဲ့ဒီခုနှစ်ပုတ်လုံးရဲ့ကုန်ကျစရိတ်အကုန်ခံပြီးထပ်ထုတ်လိုက်တော့ကျွန်တော်အနုပညာရှင်ကနေ producer ဘက်ရောက်သွားတာတချင်းကိုကျွန်တော်ချစ်လို့တချင်းချစ်တာလူတွေစီမရောက်ပါဆိုလို့ဒါပေါ့သူက producer ဖြစ်တဲ့အတွက်သူ့အိမ်မှာမထွက်မပြတ်မယ်နဲ့တစ်ထားတယ်ဘာမှမဖြစ်ဘူးကျွန်တော် artist ကြတော့နှမျောတယ်လေကိုတီးတဲ့အနုပညာလေးပျောက်သွားမှာဆိုရင်ကိုတီးတမိုးရှိတဲ့တချင်းတွေပေါ့ရောက်စေချင်တယ်ကျွန်တော်အဲ့ဒါကိုကျွန်တော်ခုနပြောတဲ့ဒီခွေကိုကျွန်တော်အခက်ခဲဆိုတာ
producer ဝင်ပါပြစ်တယ်ဆိုတာပြည်သူတအားရှိလို့လည်းမဟုတ်ဘူးဟုတ်ပါဘူးကျွန်တော်ခုနေတဲ့ site ထားတာတခုမှမပြောင်းမရသေးဘူးဟုတ်ပါဘူးရမရလဲကျွန်တော်ကျင်းတတ်တယ်ဟုတ်ပါဘူးအဲ့တော့ကျွန်တော်လှုပ်ချင်တာလှုပ်ဖို့ပဲလေကျွန်တော်အနုပညာလောကမှာကောင်းတဲ့လှုပ်လှုပ်တာပဲဒါကျွန်တော်ဝင်ပြီးတော့ကိုယ့်အကာတည့်ဆောက်ပြီးကျွန်တော်ထုတ်တာလည်းမဟုတ်ဘူးလေအထက်ကတချေးတန်ဖို့ကိုလည်းသိစီရှင်တယ်ဟုတ်ပါဘူးနောက်ပြီးကျွန်တော်ကမြန်မာတန်ကလာလာလေလို့မဟုတ်ဘူးကျွန်တော်စီရိုသမားစီရိုသမားစီရိုသမားကဒီလိုတီးတယ်ဆိုတော့ဆမ်းမလားပေါ့လူကြိုက်မှာနော်ပြီးအတိကညောင်ပြီးသိနေတယ်ဟုတ်ပေါ့ညောင်ပြီးသိနေတယ်လက်ရအောင်ထိရဲဖို့ဆိုမလွယ်ဘူးလေဟုတ်ပေါ့သူ့လိဂီတာတန်တွေကိုသူ့လိုထွက်ဖို့တော့မလွယ်ဘူးဟုတ်ပေါ့ကျော်ပြောသဘောသူ့ရဲ့တကယ်မာစတာပီစီရဲ့တချင်းတွေကတစ်ချက်မှတိုးလို့ထိလို့မရအောင်ကောင်းခဲ့တဲ့ riff တွေကျွန်တော်အဲ့ဒါတွေကိုသူ့ကီတာကာလာနဲ့ရလောက်အောင်ကျွန်တော်ပြန်ချိန်တယ်ဘာမှမပြောင်းလဲထားဘူးပြီးတော့ခုနပြောသလိုဥတုမောင်ရဲ့ကုန်ကြီးရှင်တို့ခုနဒေါ်မမာရဲ့ပန္နရာဘော်လျှောက်ပါလို့ဆိုပြီးမိင်္ဂလာဆောင်တချင်းနေဒေါ်မမာကြီးဆိုအရန်ကောင်းတယ်အဲ့ဒါကျွန်တော်ခစ်တချင်းနေနဲ့ပြန်ပြီးဟို SIC တို့ဘော်လို့ဆိုလို့ရအောင် Rich တွေပြန်ပြောင်းထားတယ်ပြောင်းထားတော့နောက်တော့ကြီးလိုက်ရင်ဟိုရုပ်ကြက်တော့တိမှာမဟုတ်ဘူးဖြစ်ဖြစ်ချင်းတော့တိလာလိမ့်မယ်နောက်ကျဟာခုနကတော့ဘယ်နေရာပြောင်းထားတယ်ညီမသားတကယ်ကြိုက်တဲ့လူဆိုရင်ဒီချင်းကိုနောက်တော့နိုင်တိမယ်ခုနကတော့ဘယ်လိုပြောင်းထားလဲပေါ့တချို့ကြောင့်လည်းအခုဖွင့်ပြလိုက်ရင်ချက်ချင်းတိချင်မှတိဦးမှာလေပေါ့တခါတခါကြောင့်လည်းဆရာကြီးရည်စရာပြောရရင်ချက်ကြုံးမဲ့လေတကောင်ကျွန်တော်ကဗီဒီယို edit တခုမှသွားပြီးလုပ်တယ်တို့တော့အဲ့ editor ပြောတဲ့စကားအရန်လည်းချစ်ဖို့ကောင်းတယ်အရန်လည်းကြည်ရတယ်သူပြောတာသူ editor ဘာပြောလဲဆိုတော့ချစ်ကြုံးမဲ့လေတကောင်ကသူသိတယ်တဲ့ဒီတချင်းကအားလုံးထဲမှာမြန်မာပြည်သိတဲ့တချင်းတွေတဲ့လူသိတယ်လေချစ်ကြုံးမဲ့လေတကောင်ကနည်းနည်းလေးမြန်မာစံဆန်တာပေါ့နော်ချစ်ကြုံးမဲ့လေတကောင်ကလည်းကျွန်တော်ရွာအရန်ကြိုက်တာတဲ့ဆိုတော့သူတို့ရွာအရန်ကြိုက်တယ်ဆိုဘာဖြစ်လို့ကြိုက်တာလဲကျွန်တော်မေးလို့မပြောကျွန်တော်ရွာမှာရှိတဲ့ဟိုထရေသမားအရက်သမားတွေကမူးလာပြီဆိုအဲ့ချင်းမဲ့ဆိုတာလေအဲ့တော့အရသမားတွေကလုံးဝထရေသမားတွေပေါ့နော်ချေချုံးမဲ့လေတကွန်ကဟိုအရသမားကြီးကြိုက်တဲ့တရှင်လေဟိုဘယ်တော့အသေးခွဲပြီးတော့ဟောဟိုကောင်မလေးကလုံးဝဒီမှာလေတကွန်လိုပဲအဲ့တော့အရသမားတွေကအသေးခွဲပြီးဆိုရင်ဆိုတဲ့တရှင်ဆိုတော့ဒါသူတို့ရဲ့ရွာရဲ့တကယ်ဖြစ်ပြက်လေဆိုကျွန်တော်တို့ကဟိုရှင်းပြမယ်ဘသူပဲကြက်ကြိုက်သူတို့ဘသူမဆိုနားတော်လိုက်ရင်လက်ခံတဲ့တရှင်ဖြစ်အောင်ကျွန်တော်ခုနှစ်ပုံလုံးလုပ်ထားပါတယ်ဆိုတော့ဒီခွေရတော့ကျွန်တော်သိတယ်ဟိုနောက်ပြီး response ပေါ့နော်ကျွန်တော်စီကျွန်တော်အခု online နဲ့ရောင်းလိုက်တယ်ဗျာတချို့နိုင်ငံခြားမှာနေတဲ့လူက CD မရအောင်ပြောတဲ့ခါကျကျွန်တော်တို့ကနည်းနည်းလေးခက်တဲ့မှနေတဲ့လူဖြစ်တဲ့ကြောင့်ကျွန်တော် data ကို cloud ထဲထည့်ပြီးတော့ကျွန်တော်ကဝယ်ခြင်းတဲ့လူကိုကျွန်တော် link ပေးလိုက်တယ် download ဆွဲတော့ချက်ချင်းတော့ဟောတယ်ဟုတ်ပေါ့နောက်တော့သူတို့ရဲ့ reply ရတယ်ဘလောက်ကောင်းလဲဆိုတာကျွန်တော်အခုတခါကလူတွေကလေဟိုဇိုက်ဟိုဇိုက်တွေဇာတိတာတွေမကောင်းတာပြောတာကောင်းတဲ့လူတွေအများကြီးရှိရမှန်တော့ပေါ့ကျွန်တော်ခုနကချက်ချုံးမဲ့လေကိုကျွန်တော် cloud မှာရောင်းတာဘယ်သူမှမ share ဘူးတော်ပေါ့ဘယ်သူမှ online ပေါ်မှာခုနကချင်းငါ့ကိုခုနှစ်ပုတ်အလကားမတည်ဘူးတော်ပေါ့တော်ပေါ့သူတို့ကိုယ်တိုင်ကဝယ်တဲ့လူတွေကပြန်ပြီးကျေးဇူးတင်လို့ကျွန်တော်ဘာပြောရသလဲကျွန်တော်1900နဲ့ရောင်းတာတချို့ဆို3000ပေးတယ်လူကပေးတယ်တော်ပေါ့ကျွန်တော်အားနာလူတွေတော်ကကြည်မှာလေဘေးတစ်ခွက်နဲ့ကိုယ်လည်းဆိုရောင်းနေသွားတော်ပေါ့ကျွန်တော်ကမဟုတ်ချစ်နိုင်ကျွန်တော်လက်ဆောင်တော့ပေးချင်တာတော်ပေါ့ကျွန်တော်ဒီရွှေပူးတဲ့ရှယ်ယာလောက်ထားတဲ့ခါကျတော့သူမဲ့ကျွန်တော်เนี่ยအကောင့်တစ်ခုတူတူသုံးပြီးတော့ဒီပတ်စံကိုသူပေးတဲ့ခါကျကျွန်တော်ကလုတ်ချင်တယ်လို့မကောင်းတော့လေအဲ့တော့1900ကျွန်တော်ပေးရမှာအားနာလို့ဆိုပြီး3500ပေးတယ်လူကပေးတယ်တော်ပေါ့တချို့ကျ1000ပေးတယ်တော်ပေါ့လွှဲတယ်ကိုယ်တော့ကိုယ်တော့ကျွန်တော်တန်ဖိုးထားတယ်မယူချင်ဘူးတချို့ဆိုလက်ဆောင်ပေးတယ်ပြည်ပြန်မှုပေးတယ်လူတွေကအများကြီးနော်တချို့ကပြောတယ်ကျွန်တော်တို့အငြင်းတန်းနေတိုင်းနားအောင်ပြစ်တယ်ဒါကြွားပြောတာမဟုတ်သူတို့ရဲ့စာတွေကျွန်တော်စီဗီမှာအငြင်းတန်းရှိတယ်ကျွန်တော်တုံတုံဆိုရင်ဟိုကောင်းတာဆိုကျွန်တော် Facebook မှာကြော်ညာလို့ဖြစ်မှာဆိုလို့မပြောတာဒါတော့ live ဆိုတော့သူတို့လည်းကြည့်နေခင်သူတို့တန်ဖိုးပေါ့ဗျာသူတချို့ဆိုရင်ကျွန်တော်အိပ်မျော်နေအဲ့တော့ cloud ကစာရောင်းနေနေပါဘောနော်လွတ်လပ်ရေးနေမမရရသုံးရက်နေမှာကျွန်တော်ကကြေညာလိုက်တယ်လေးရက်နေမနေ့အိပ်နေလို့ဖုန်းတစ်ခုဝင်လာလို့နိုးတော့ကောက်ကင်လိုက်တော့ကျွန်တော်ဖုန်းဆက်တာကိုနိုင်တော်လာရတယ်ဟုတ်ပါတယ်လို့ကျွန်တော်တဲ့အကုတ်တချင်ကိုဖွင့်ခြင်းလို့ဟာဝယ်ခြင်းလို့ကျွန်တော်ကို online ကရောင်းမယ်ဆိုလို့ရောင်းပါတယ်ကျွန်တော်ခုကိပီဆက်ပေးရနေ1000လွှဲလိုက်ပါမယ်ဩရပါတယ်ပေါ့အဲ့ဒီကရတယ်ကျွန်တော်ကအလူမှတချင်ဖွင့်နေဆက်ဆရာပါတယ်အခုကျွန်တော်ဖွင့်ခြင်းလို့ပါအကုတ်စဉ်းစားကြည့်နော်သူတချင်ဖွင့်နေတာကိုခိုးလည်းမဖွင့်ဘူးဝယ်လည်းမဖွင့်ဘူးသူများစီကလည်းမတောင်းဘူးဝယ်မဖွင့်ဘူးဆိုသူများစီကလည်းမတောင်းဘူးမတောင်းဘူးတရားဝင်ဝယ်ပြီးဖွင့်တာဟုတ်ပေါ့ဖြစ်ချင်တော့အဲ့လူဖွင့်လိုက်တဲ့အချိန်မှာကျွန်တော်မိတ်ဆွေတကယ်ရင်းတယောက်ကလည်းအဲ့မှာညို့ဟိုညို့နိုင်တော့မပြောတော့ပါဘူးသူကနေတော့တန်းဆက်တယ်အကိုလည်းတော့ခွဲတော့သချင်းခွဲတော့သချင်းအောင်မြင်နေပြီတဲ့ကျွန်တော်ရောကျွန်တော်စီကအလူဟာဖွင့်နေတယ်တဲ့ဖွင့်တာမင်းညမှာထွက်တယ်ကျွန်တော်သိလိုက်ပြီမဟုတ်ဘူးအဲ့မှာငါ့ကိုဆက်ဆရာတယောက်ကတောင်းတယ်ဖုန်းဆက်ပြီငါ့ကို password ပေးလိုက်တယ်ဟို link ပေးလိုက်တယ်ပေါ့သူတောင်းတော့တနိုင်လောက်တော့ကြာပြီအလူမှာဖွင့်မယ်ဆိုတော့မင်းတို့မျိုးနဲ့ဖြစ်လိမ့်မယ်လို့တောင်းကျင်တယ်ဆိုတာလူတွေမှာချက်ဖို့ကောင်းတယ်အများကြီးကြံသေးတယ်ဒီလိုမျိုး Facebook မှာတခါတခါထော်ကန်းလန့်နေဟိုမောကောက်ကလည်းရေးတဲ့လူတွေပဲရှိတာမဟုတ်ဘူး။ဟုတ်ပါဘူး။အများကြီးလူကောင်းတွေကြာနေတယ်။ကောင်းတာနဲ့ဆိုးတာနဲ့တော့ don't twin အများကြီးကြာနေတယ်။ကျွန်တော်တို့ပြောမယ်ဆိုလို့ရှင်ဟိုကောင်းတာနဲ့ဆိုးတာဆိုတာကတော့အမြဲတမ်း don't twin နေတာပေါ့ဆရာ။ချက်ကောင်းတဲ့လူကမပြောဘူးလေ။မကောင်းတဲ့လူပဲပေါက်ကြရရှိတာလေ။အဲ့တော့မကောင်းတဲ့လူရေးတာဖက်ပြီးကျွန်တော်တို့ feeling တက်နေ။မပြောတဲ့လူတွေကျွန်တော်ကစော်ကားတွေဖြစ်ပါတယ်။တချို့ဟာရကြတော့လေ
မလို့တဲ့ဟာတွေဖယ်ရှားလိုက်ရတာဖယ်ရှားလိုက်ပဲဒါမှမဟုတ်ကျွန်တော်လူကောင်းတွေစုံနိုင်ငံမှာအားကြီးကြပါသေးတယ်ပေါင်းကြတာပေါ့အပေါ်မှာ comment တက်ရေးတိုင်းမကောင်းတာမဟုတ်ပါဘူးမရေးတဲ့ပေးတကတိုင်းနဲ့ချီပြီးရှိသေးတယ်ကျွန်တော်တို့ခုလောက်တာကအဲ့လိုလူမျိုးတွေနဲ့ကျွန်တော်တို့ထိတွေ့ခွင့်ရတဲ့အတွက်တန်ဖိုးရှိတယ်ဗျာအခုဆိုလဲကျွန်တော်ဒီ live လေးအတွက်ကျွန်တော်အချိန်အရန်ပေးရတယ်ဆရာခုနလက်ဖေးဆိုင်မှာထိုင်နေနဲ့ပြောပြပြတယ်နော်ဆရာကျွန်တော် professional ပတ်စံရတဲ့လုပ်ကိုကျွန်တော်အလုံးမရှုပ်ဘူးဒီနေ့တနင်္လာတိမယ်ဆိုကျွန်တော်အခု7နိုင်မှာကျွန်တော်7နိုင်မှာဂီတာလွယ်ပြီးထွက်အောင်မယ်ဒီလောက်ကကျွန်တော်အချိန်အများကြီးပေးပြီးကျင်ရတာဟုတ်တယ်ပတ်စံတရားမှလည်းမရပါနဲ့လေကျွန်တော်တို့ကတန်ဖိုးထားရတယ်တန်ဖိုးထားပြီအလကားရတဲ့မြစ်တာနဲ့လုပ်တဲ့လူကအခက်ဆုံးပဲဟုတ်ပါဘူးမှန်ပါဘူးဒီအတွက်ကျွန်တော်ဆရာမြင်တဲ့အချိန်မှာ effect တွေထမ်းလာရတယ်မနေ့ရောက်ချင်းအချိန်ရတယ်အခုဆိုလည်းတချင်းတိဖို့တော့ငါစီတီးနိုင်ပါမလားဘာကြောင့်ကျွန်တော်ခီးသွားနာဟုတ်ကိုတနည်းအားဖြင့်ကျွန်တော်မန္တလေးရရိုက်ကွေးပြန်ရောက်တော့မင်းကလည်းဆရာမိပြတ်တာနဲ့လာတဲ့ချိန်ဆို recording ကလည်းတော့သွားရသေးတယ်။ညကျတော့လေအဲ့တချင်းတွေပို့ရသေးတော့ကိုတက်တော့စိတ်မဖြစ်ဘူး။ဒါမဲ့ဘာပြောလဲစေတနာပေါ့။ဒါပေါ့ဒါပေါ့။အဲ့တော့အရင်ပဲမှန်ပါလေ။ဒါကြောင့်မလို့ဒီ live လေးကိုကျွန်တော်ကဆရာခုနကတခုတကဆရာနဲ့ကျွန်တော်ဇန်နဝါရီလတည့်ရနေ့ကလုပ်မှပြောတာ။တော့ပြီးဆရာအင်္ဂလန်ထွက်သွားတော့တလကြတော့ကျွန်တော်ဆရာအကျွေးရှိနေလေ။ရှိတော့ဆရာပြန်ဆက်တဲ့ချိန်မှာကျွန်တော်လည်းမငြင်းဘူး။ဆရာလုပ်မယ်ကျွန်တော်တို့စီးပွားရေးနဲ့ပတ်သက်ပြီးဘာလုပ်လဲလား။ကျွန်တော်ဒီနေ့မဖြတ်ဘူး။ဒါပေါ့။မဖြတ်ဘဲနဲ့ကျွန်တော်ဒီထွက်လာခဲ့တာပါ။အဲ့တော့ကြီးတဲ့လူတွေကလည်းကျင်းတတ်မယ်ဆိုရင်ဆရာကိုကျွန်တော်လည်းကျေးဇူးတင်လို့လည်းလည်းလွှင့်နေတာရှိတယ်။အဲဆရာကိုကျေးဇူးတင်ပါလို့ကျွန်တော်ပြောချင်ပါတယ်။လုံးလည်းအလုပ်နေတာရှိတယ်။ဟိုကျွန်တော်တို့ကတော့ဟိုအစကတော့ဒီ music ဆိုတာဟိုကျွန်တော်တို့ကလေးလေးတက်တက်စိတ်ထားမှမရှိခဲ့ဘူးဆရာရယ်။ဒါပေမဲ့ဆရာတို့လိုပညာရှင်တွေနဲ့တွေ့ဆုံပြီးတော့နောက်ပိုင်းလားလည်လာတဲ့ဟာကကျွန်တော်တို့ဟိုအင်္ဂလိပ်ဆိုရိုးလေးတစ်ခုရှိတယ်လို့ပေါ့ Life is nothing without music ပေါ့။အဲ့တော့ music မရှိရင်ကျွန်တော် life ကအတိတ်ပဲမရှိတော့ဘူး။အဲ့တော့ဆိုတော့ဟိုကျွန်တော်တို့ကဒါကိုလေးလေးနဲ့ထားပြီးတော့လုပ်ပါလေ။အဲ့ဆိုတော့ဒီချစ်ကျိုးမဲ့ရွှေတူလူနဲ့ပတ်သက်ပြီးတော့ဒီရည်ရွယ်ခဲ့တဲ့ဟာတွေလှုပ်ဆောင်ခဲ့တဲ့ဟာတွေအခက်အခဲတွေကြိုးစားအားထုတ်မှုတွေဒါကျွန်တော်တို့အကုန်လုံးသိသွားပြီကျွန်တော်တို့ဝယ်မယ်ဆိုလို့ရှိရင်ဟောဘယ်လိုမျိုးမှဝယ်လို့ရမလဲခုနကပြလိုက်တာကတော့ online ကလည်းဝယ်လို့ရတယ်ဟုတ်တယ်ဆရာဝယ်လို့ရတယ် link ပြီးဝယ်လို့ရတယ် link ပေးပြီးတော့ဝယ်လို့ရတယ်တခြားနေရာတွေကရော CD တွေပါတီဘက်မှာကျွန်တော်တို့ဘယ်လိုမျိုးမှလို့ရပါအောင်မလဲပကံစည်းဆိုတဲ့အော် page ရှိတယ်ပေါ့ပကံစည်းပကံစည်း page နောက်ကျွန်တော်တို့ page ပါလဲတင်ပေးမယ်ဟုတ်တယ်ဆရာကျွန်တော်တို့သူကပကံစည်းကကြဆရာရယ်ကျွန်တော်ကြတော့ဘာလို့လို့ကျွန်တော်ကဟိုပြောထုတ်လို့သူဘက်ကိုဝါသနာပါတာဟုတ်ကျွန်တော်တို့ဥမာတော့ကျွန်တော်ဆိုစီးတိမဲ့သွားတယ်ခွေတခွေမတွေ့ရင်ကျွန်တော်ဆိုကိုဝယ်ချင်တဲ့ခွေမရရင်မကြည့်မနဲ့ပြန်လာတာအဲ့တော့ကျွန်တော်ကတော့ဝယ်တဲ့လူကိုကျွန်တော်ကနံပါတ်1ပဲကျွန်တော်ပြည့်သက်ဖဲပဲနေတာထုတ်လို့သူဘွားရောက်တဲ့ချိန်မှာအခုပကံစင်းနဲ့ဘလို့ညှိထားလဲဆိုတော့သူတို့ Facebook page ရှိတယ်ကြာပကံစင်း page ဆိုတကယ်ဝင်မဲ့သူဒီသူတို့အချက်လက်ပို့လိုက်ဒါအချက်လက်ပို့သူတို့နေရက်လိပ်စာပို့လိုက်သူတို့ delivery နဲ့ AD ပို့ပေးလဲဩ AD ပို့ပေးဒါမလာနိုင်တဲ့လူပေါ့ဩလာနိုင်တဲ့လူဒီလေထောက်မန်တီတီတို့ကျွန်တော်တို့ခု line တို့ကျွန်မလည်းမှာဆိုလေမန်တီမန်တီတို့ line ကိုကျွန်တော်ပြထားတယ်မန်တီတို့ channel မှာလည်းမန်တီမှာရှိပါတယ်ပြီးတော့ city map တွေလည်းကျွန်တော်တင်ထားတယ်ဩ city map တွေ city map အကုန်ရောက်မှာဒါပေမဲ့သူတို့ကဘယ်လိုဖြစ်လဲဆိုတော့ city map ရဲ့ဘူဝါဒပေါ့သူတို့ကဘာကုတ်ကိုကြိုက်တဲ့ချိန်မှာနောက်ကျွန်တော်ဘက်ကပေးတာနောက်ကြတော့သူတို့ကဟိုညင်ညီကုန်း city map ကနေပြန်ဖြန့်တာပေါ့ဘယ်လိုစီရဆိုတော့အခုဒီဘက်ထဲမှာရောက်တော့မလို့ပြောတော့အခုရောက်တော့မယ်နဲ့တူပါတယ်ဆိုတော့ city map တွေနောက်တစ်ခုကဈေးကျွန်တော်ပြောချင်တယ်ပေါ့ကျွန်တော်ဈေးကိုလုံးဝမတင်ချင်ဘူးဒါပေါ့ကျွန်တော်ဈေးကိုတက်နိုင်ရင်တက်တက်တသားလေးရောင်းညင်လာဒါပေမဲ့အခုက tax တွေပါလာတယ်ဟုတ်ပေါ့ရောင်းတဲ့လူဘက်က tax ကိုကျွန်တော်တို့ဘက်ကိုတင်လိုက်တယ်နဲ့ထင်းတယ်ဆိုတော့ဈေးကမမြအောင်တချို့ကဗျာဥမာဆိုင်မှာတင်ရောင်းရင်4500ဖြစ်သွားတယ်ဗျာကျွန်တော်ဒီဘက်မှာ3000ပဲရောင်းညင်လာဒီဘက်မှာ3000ရောင်းဆိုလို့ဟိုဘက်ကလည်းကျွန်တော်ပြန်ပြောပြအောင်ဟုတ်ပေါ့သူ့ဘက်ကများနေတယ်ကျွန်တော်ဘက်ကနေတဲ့ဘက်ကတခုကဈေးမမြတော့ဒီဘက်ကတင်ပေးပါဆိုပြီးကျွန်တော်3500နဲ့ရောင်းတဲ့လူကိုကျွန်တော်3000သမောင်း3000ကနှစ်ခု balance ခိုက်ရတယ်အဲ့တော့အခု3500ပေါ့ကျွန်တော်အဲ့တော့လက်လီဝယ်ရင်3500ပေါ့3500စီးတိမဲ့ရောက်သွားရင်တော့ဘာလဲကျွန်တော်တို့ဖြန့်ပေးတဲ့ commission တွေလည်းဖြတ်ပေးရသေးတယ်မှန်ပါပေါ့စိုင်ဝင်နဲ့ထပ်ပေးရတော့သူတို့ price တွေပေါင်းသွားတဲ့ခါမှာကျွန်တော်တို့ရတဲ့ပုံစံဒီပုံစံပဲဒါပေါ့ဒါပေမဲ့ price တွေတက်သွားတဲ့စီးတိမဲ့ပေါ်ရောက်ရင်ဈေးညှားဝနိုင်တယ်ဒါပေါ့ညှားဝရင်ကျွန်တော်တို့ကြောက်များလာမဟုတ်ဘူးဆိုတာလည်းပြောပြချင်လို့ဒါပေါ့ဟိုဈားထဲမှာဖြတ်တဲ့အစ်စ်နေပေါ့ဒါပေါ့အဲ့တော့ဈေးမညီမှလည်းကျွန်တော်ကြောက်တော့ကျွန်တော်လက်ထဲမှာတော့3500ပဲကျွန်တော်ရောင်းတာဒါပေါ့ဒါပေါ့ကိုဘက်ကနေသွားဝယ်လို့4000ဖြစ်နေတယ်နားလည်းပေးပါနားလည်းပေးပါဆိုကျွန်တော်တို့ကဘာလို့အခုနေ tax တွေကကျွန်တော်တို့ကောက်လို့မရအောင်သူ့ဘက်ကကောက်ရတဲ့ခါကျကျွန်တော်တို့မှာအပြည့်အစုံလေးလို့ရှိတော့ဈေးမညီလို့ဟိုကျွန်တော်တို့မတရားယူရလို့မထင်ပါနဲ့လို့ပြောတာပေါ့ဒါပေါ့ဟောအကြမ်းများဖြစ်ရတော့အခုကျွန်တော်တို့ဝယ်မယ်ဆိုရင်3500နဲ့ရောင်းသေးရှိတယ်တိုးတော့လည်းပဲဒီစူပါမားကတ်တွေမှာရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ supply chain ရချင်းရတက်သွားနိုင်တယ်ပေါ့ဈေးတကွတက်သွားနိုင်တက်သွားနိုင်တယ်အဲ့ဒါလေးတော့ကျွန်တော်တို့ဝယ်ယူတဲ့သူတွေအကုန်လုံးနားလည်းခွင့်လို့ပေးဖို့ကျွန်တော်တို့ကအတောင်းမှန်ကြပါလေ။တော့အဲ့ဒါလေးပြောကြပါလေ။ဒါဆိုလို့ရှိရင်တော့ဇာတ်လက်ကျွန်တော်နဲ့ဒီမှာစပြီးတော့ပြောလိုက်တဲ့ဟာလေးတော်တော်လေးပြည့်စုံတော့ပါပြီ။ပြည့်စုံတော့ရောဆိုတော့ကျွန်တော်တို့အနေနဲ့ဒါလွတ်လပ်စာပေဆိုတဲ့ဒီ Facebook group ရှိပါလေ။ဟုတ်ကဲ့ဆရာ။ဒါစာရေးတဲ့လူတွေပေါ့လေ။ဟုတ်ကဲ့ဆရာ။အဲ့တော့စာရေးတဲ့အပိုင်းမှာလည်းကိုနိုင်စောကတခါစာလဲရေးတယ်ဆိုတော့ကျွန်တော်တို့เนี่ยဟိုကွတ်တီဖြစ်နေတာကွတ်တီဖြစ်နေတာလွတ်လပ်စာပေရယ်လွတ်လပ်ဂီတာရယ်လွတ်လပ်ခီးသွားရယ်ဆိုရင်သုံးခုရှိတာ။အိုးကျွန်တော်သုံးခုလုံးလုပ်တာ။သုံးခုလုံးလုပ်တော့ကျွန်တော်လုတ်ချင်တဲ့ဟာတွေအကုန်လုံးကိုနိုင်စောအကောင့်နဲ့ပေါ့။မနေ့ကလည်းကိုနိုင်စောဟို
di kiri tuan ini ada bunyi yang ini tuh iba, ini hari ini kita kau malah. Kalau kuga lo jenar lo lola sabi lola kita lola kiri tu apa? Di tunggu pahala biro lola ni masa tu YouTube channel ini lupa malah. Kalau jenar lo di mesu di ini ale lola ni masa tu hal jalan apa? Nah ini lo soalnya free ni apa? Nah ada lagi jalan dari sosial YouTube apa lah lima? Ada lagi jenar lo dia pelajar hari ini kononku ini lagi jenar lo di editing ni lupa video, pian timbi bawa me. Nah aku live kalau aku nanti zozia ni video, pun dah. Cilu ya bawa. Nanti aku nanti zozia pun lupa. Jono dua di peka dia ni lupa video, lupa bawa me. Jono lu ye lula ni mah di YouTube channel ni u like ni subscribe lu tapi bu, alo jono dua ni tanya kencing mana? Tazu ni dah liu di dia bawa me, song dah layang. Okay bawa. Jono cobi mulai salai. Mulai salai yang, okay. Kizu di mana? Kizu di mana?